မေတ္တာအလွန်ဖြူရှင်တဲ့စိတ်ကောင်းနှလုံးကောင်းလေးပဲသူများပေါ်ချမ်းသာစေခြင်းနဲ့ဘာကိစ္စနဲ့မုန်းတီးနေမှာတော့ဘာကိစ္စနဲ့စိတ်တိုင်းမကြဖြစ်နေမှာတော့လူကဒေါသဖြစ်တယ်ဆိုတာကိုယ်ရှုမြိုက်တာပဲခက်တာကကိုကသူ့ကိုမုန်းတယ်သူ့ကိုစိတ်တိုင်းမကြဘူးဆိုရင်ကိုယ်စိတ်တိုင်းမကြရရသူ့ကိုဆင်းရဲသွားစေမယ်လို့ကိုကထင်နေတာသူ့ကိုပဲကိုကဆင်းရဲစေခြင်းနေတာပေါ့နော်သူ့ကိုဆင်းရဲစေခြင်းတာ तू ကဆင်းရဲခြင်းမှာဆင်းရဲမှာသိရင်တော့နည်းနည်းတော့ဆင်းရဲခြင်းမှာအော်ငါဒီလိုကမုန်းနေတယ်ဆိုရင်တော့ပဲကောင်းမှာနော်ဒါပေမဲ့သေချာတာကတော့ကိုယ့်ရဲ့အမုန်းတရားကိုယ့်ကိုပဲဘာလုပ်တာတော့လောင်မြိုက်ကိုယ့်ကိုပဲနှိပ်စက်ဘာလို့အဲ့ဒီစိတ်ကြီးနဲ့နေမလဲအဲ့ဒါအလွန်ယုံညံ့တဲ့စိတ်ဟုတ်လားအဲ့ဒီဥစ္စာကဘာတွေကိုကောင်းတယ်ပုံမှာတော့ကျမ်းတဲ့စကားတွေပြောမယ်ခံရခက်တဲ့စကားတွေပြောမယ်ဒုက္ခရောက်စေတဲ့အလုပ်တွေကိုပဲလုပ်မယ်ပိုးပြီးတော့ဆိုးရတဲ့အနေအထားကိုပဲဥတည်သွားမေတ္တာရဲ့ဆန့်ကျင်ဘက်အလွန်မှယုံညံ့